ကျွန်တော်အတွက်မြန်မာဇာတော်ခွန်အားကိုဖျားရှင်ကMCA အပြင်ကျွန်တော်ပေးခဲ့ပါတယ်။အဲဒီMCA အတင်းတော်ကเนาะကျွန်တော်အတွက်မြောက်မြားဇာတော်ခွန်အားကိုဖျားရှင်ကMCA အပြင်ကျွန်တော်ပေးခဲ့ပါတယ်။ဟိုတိုင်းနိုင်ငံမှာမှုတော်ဆောင်လို့ရတယ်MCA အတင်းတော်ကเนาะကျွန်တော်ရဲ့လိုအပ်မှုတိစ္ဆဝဝကိုဖျားရှင်ကMCA အပြင်ပြင်ဆင်ပေးပါတယ်။နောက်ဒီဒိမန်နိုင်ငံကိုရောက်လာတဲ့အခါမှာလည်းเนาะMCA ကเ